ရဲတာရစည်းတဲ့ကာကျွန်တော်တိုင်းဒေတာကြီးအတွင်းညဘက်ဖွင့်တဲ့စားသောက်ဆိုင်တွေဖြောက်ပြီးဆိုင်တွေကိုည7နာရီပြိတ်ရမယ်လို့တိုင်းတာကြီးအစိုးရကအမိန့်ပေးညွှန်ကြားထားတာမျိုးမရှိကြောင်းလုံခြုံရေးနဲ့20ရာဝန်ကြီးပုံမှူးကြီးတင်အောင်ထုံးကပြောကြားခဲ့တာဖြစ်ပါတယ်ဒီညကိုည7နာရီမှ KTV တွေမှဆက်တွေစားသောက်ဆိုင်တွေအကုန်လုံးပိတ်ရမယ်ပိတ်နေတယ်အဲဒီလိုင်စင်တွေဖမ်းနေစည်းရဲဆိုတော့ဟာလည်းကျွန်တော်တို့ကြားနေရတာရှိပါတယ်ဒါနဲ့ပတ်သက်ပြီးမေးတဲ့ကံမှာလည်းကျွန်တော်တို့စူပါဖွဲ့ဘာမှထုတ်ပြန်ထားတာမရှိပါဘူး ဒီအမိန့်တွေဒီဒီကရတဲ့ထုတ်ပြန်မှသည်ကျွန်တော်တို့အစိုးရအဖွဲ့အစည်းကိုထုတ်ပြန်မှဖြစ်ပါတယ်။မင်းညားကစပြီးရန်ကုန်မြို့မှာစာတောက်ဆိုင်တွေအလုံးည10နေ7နေမှာပြေးကြရပါတယ်။တက္ကိဆာ ਨੇ ပတ်သက်ပြီးတိဒတ်ဆိုင်ရာရတဲ့အဖွဲ့တွေနဲ့အုပ်ချုပ်ရေးအဖွဲ့တွေကစိုင်းတွေကိုလိုက်လံအကြောင်းကြားနေတာလို့စာတောက်ဆိုင်ပိုင်ရှင်တွေကပြောပါတယ်။အခုအချိန်နေအရာစိုင်းတွေအချင်းကအတိုင်းပြန့်ဖွှန့်ခွေရပါမလားဆိုတာမသိရသေးပါဘူး။ဒီနေ့ဆင်းနိပွဲမှာရန်ကုန်တိုင်းဝန်ကြီးချုပ်ဦးပြိုမြင့်သိန်းကငွေရေးဆေးဝါးရောင်းဝယ်ဖောက်ကားမှုနဲ့အတူငွေကြေးခဝါချောင်းမှုတွေရှိနေတယ်လို့ပြောပါတယ်။ ဝိသေဝနဲ့အတူငွေကြီးခွာချမှုတွေဟာတစ်ဆက်တဆက်ထဲပလာတာဖြစ်ပါတယ်။အဲဒီနေရာဒီမှာအချို့အင်ချမ်းပြီးကိစ္စရက်တွေမှာတော့လကောင်းမူရီဆေဝါခွာချမှုတွေဟာတစ်ဆက်တဆက်ထဲရှိလာနိုင်ပါတယ်။ဒါကြောင့်မူရီဆေဝါနဲ့ဆက်ဆက်နေတဲ့ရာဇွေးပြုတ်မှုတွေကိုလည်းကျွန်တော်တို့ဂရုပြုဆောင်ရွက်ကြရမှာ။ ဖြစ်ပါလေမြန်မာနိုင်ငံမူရီတိုက်ဖြက်ရေးရိုက်တက်ဖွဲ့မူဦးကြကျော်မင်းကမူရီတိုက်ဖြက်ရေးလုပ်ငန်းတွေအတွက်ရိုက်တက်ဖွဲ့မှာလူလောက်တဲ့အစားအယံတွေမရှိဘူးလို့ပြောပါတယ်ပြီးခဲ့တဲ့2015ခုနှစ်ကဖန်စီရာမီတဲ့ပိုင်ရှင်မဲ့မူရီစေဝါနဲ့ပတ်သက်ပြီးစစ်နယ်ဦးကိုဖန်စီအေးအေးယူထားပြီးဖြစ်ကဆက်ဆက်ကြံရှိနေသူတွေကိုတရားခံပြစ်ဖြင်ညားထားကြောင်းပြောပါတယ်မြန်မာနိုင်ငံမူရီတိုက်ဖြက်ရေးတက်ဖွဲ့ကရိုက်တရာစီမံကိန်းဆောင်ရွက်နေပြီးမြေလတ်တရနေ့ကစပြီးမူရီစေဝါတိုက်ဖြက်ရေးစီမံကိန်းကိုအကောင့်ထဲပေါ်နေတာဖြစ်ကြောင်းသိရပါတယ်ခင်ဗျာ